ွဲစည်းမှာဘယ်သူတွေပါတယ်လဲနောက်ပြီးတော့ဘယ်ခန္ဓာကံဓာတ်မှာဘယ်သူတွေကဘယ်လိုပါတယ်လဲဘုရားတကယ်နဲ့သာသမီများရဲ့တန်ဒီတာပါလဲကျမ်းစာကဘယ်လိုပေါ်ပြထားလဲဆိုတဲ့အချက်ပဲပေါ့